မင်္ဂလာကြံလေးပါဗျာပရလောကဇလန်းတွေကိုတင်ဆက်ပေးရတော့မယ့်အချိန်ရောက်ရှိလာပြန်ပါပြီဒီညမှာတော့စာရေးဆရာတာတရဲ့ဆုံးတီးဆိုတဲ့ဇလန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဇလန်းလေးရဲ့အမည်ကဆုံးတီးဆရာကပြောကကုတဲ့စီကိုကျုပ်လိုက်သွားတာဗျာဘုန်းတော်ကသူ့လဲနဲ့သူနွားနှကောင်တက်ပေးလိုက်တာသူ့မှာနွားကောင်ကြီးပဲနှရှင်းရှိတာဗျို့နွားရှင်းဆိုတာနှကောင်ကိုခေါ်တာဗျသူတို့မှာနွားနှရှင်းရှိတယ်ဆိုတော့နွားလေးကောင်လေးဗျဘုန်းညိုရဲ့နွားကြီးတွေကတကယ်နွားတန်နွားချောကြီးတွေဗျလက်ကလည်းအများအားတက်ချူပြီးစီမံမှန်ထိုးထားတော့တန့်ပြန့်ပြီးချောနေတာပဲဗျယောဂါတွေကမိမ့်ပါဗျတိတ်ငငယ်တော့မဟုတ်ပါဘူးအသက်30ကျော်လောက်ရှိမယ်ဆရာကထုံးစံအတိုင်းယောဂါစစ်တာပေါ့ဗျကလေးမပိုင်းအောင်နေတာပဲအချိန်လုံးကအောက်တာတော့နေ့တစ်ခါအောင်နေညတစ်ခေါင်းလောက်မှတစ်ခါအောင်နေဆရာကြီးဒီအချိန်ကပုံမှန်ဖြစ်နေကြပဲလားကွ။ဟုတ်ကဲ့ဆရာကြီးပုံမှန်ပဲ။ဘယ်တော့မှစပြီးဖြစ်တာတော့ကလေးမရဲ့။လူနာမိမကပြန်စင်းလာတယ်။ဒီမိမကအညာတော်သူဆိုပေမဲ့ရုပ်ရည်ချောမောလှပတဲ့မိမဗျ။အိမ်တော်မရှိဘူးအပြို့။ဟိုတလောကကျမတို့ရွာကိုဆရာတယောက်ရောက်လာတယ်။ဒီတန်ခနာကိုရောက်လာတာလား။ဟုတ်ပါတယ်ဆရာ။သူများတွေဘယ်တွေမေးတာနဲ့ကျမလည်းဒီဆရာကျမလက်ကိုကမ်းပြီးလက္ခဏာကြည့်လို့နဲ့သူများမကြောက်အောင်ကပ်ပြီးတော့ပြောတယ်။ပြောတာကရည်စားစကားပါဆရာကြီး။ကျမကိုလက်ထပ်ယူပါရစေလို့လည်းပြောတယ်။ကျမကလုံးဝငြင်းတော့နင်ယောဂတစ်ခုဖြင့်ငါ့ကိုလိုက်ရှာပြီးတော့ငါကုပေးမယ်တည်လားလို့ပြောတယ်။ကျမကလည်းဘာပြောမှန်းကိုမသိကြပါ။နောက်မှသိမကြဘူး။ကျမမှပိုင်းအောင်လို့တာပါပဲဆရာကြီးရဲ့။အဲအခုအဲ့ဒီဆရာသတင်းကြားသေးလား။ဒီရွာမှာသူ့လူရှိရဲ့ဆရာကြီးရဲ့တောင်ပိုင်းကငခင်ဆိုတဲ့ကောင်။မျက်စိဆောင်းဆောင်းရွရွနဲ့ဒီကောင်ကကျမကိုလာပြောတယ်။မမခင်ဒီလောက်နေမကောင်းဖြစ်နေတာဆရာကိုမြနယ်ကိုရှာပြီးပြင်ပေးရမလားတဲ့ပြီးတော့ကလေးမကဗာပြန်ပြောလိုက်တော့အဲ့ဒီဆရာနဲ့ကုမအသက်ရှင်မယ်ဆိုရင်တော့ငါအသေးခံမဟိငါခင်လို့ပြောလိုက်တယ်နင်းဆရာကိုလည်းသူနဲ့လည်းစိတ်မကူဘူးသူ့လိုလူကိုလည်းဒီသက်သက်မျိုးလို့ပြောလိုက်ငါယောဂမပြောင်းရင်ဒေဝစီလို့ကျမကပြန်ပြောလိုက်တယ်ဆရာကလေးမရဲ့ယောဂဘယောဂဆစ်စစ်ပဲလူပြုစားခံထားရတာဘယ်သူပြုစားတာတော့ဆိုတော့မသိဘူးကွဘသူဝင်ဖြစ်ခေါ်ရတော့မှာပေါ့လေယောမောင်တတိဒီရှိမန်းဝင်းကိုယူထားရောက်လာရင်ခေါင်းကနေဆုတ်ချလိုက်ကဲအရှိနေထွက်အနောက်နေဝင်တောင်ကုန်ငောက်ကုန်မြောက်တူဝန်အတွင်းတင်းချင်းရှောင်းချင်းခူချင်းကတ်ချင်းမရှိစရာပုတ်ဆရာကြီး64ပါးရဲ့တပည့်ပါဆရာကိုအမိန့်ပြန်လိုက်တယ်ပညာသည်အခုလာခဲ့ဟောဒီကလေးမလေးကိုပြူစားထားတဲ့ပညာသည်အခုလာခဲ့ဟီဟာနဲ့လာပြီးရိုးလာပြီးမင်းကပါဆရာမလို့ငါ့ကိုခေါ်ရတယ်လို့အားကကွေပြန်းကမင်းတို့ဆရာလောက်တော့အားရတော့မပြေဘူးမထမောင်တာတွေလှုပ်လိုက်လीဟုတ်ပါဗျာကျုပ်ကလည်းပြောကပူးနေတယ်မမခင်ကိုကြည့်နေတာပြို့ရှင်မင်းဝင်းစဖို့မေ့နေတာဆရာ ਉਹ ပြုံးမှတတိယသွားပြီးချက်ချင်းထဆွလိုက်တာအောင်မငါ့ကိုရှင်မင်းဝင်းစတော့ဘာဖြစ်မှာတော့စွစန်းတကွင်းမဟုတ်ဘူးဆယ်ဝင်းစငါမမှုဘူးဟောဒီမြခင်ကငါမရဖြစ်ရမယ်မရလောက်ကဒါကြောင့်ငါလှုပ်ထားတာဘာဖြစ်တော့အကူရဲ့မြခင်ကိုကယ်ပါအောင်လို့ပြောလာတော့မှငါကစိတ်ကူပေးပြီးငါမများဖြစ်သိမ့်ပိုင်မလို့ကမင်းနဲ့ပါဆိုင်လို့ဝင်ရှုပ်ရတာတော့မင်းမသိချင်ပြန်လို့မိသေးတယ်ကြားလာငါပြောတာလက်စတက်တော့မင်းကိုလူရုပ်မှကောင်ကွေပြန်ဟုတ်စမင်းဟာမင်းကွေပြန်ပြမပြမြန်ငါသိရတော့မင်းဟာစုံကြည့်ပဲညနေငါကလာပြီးလှည့်စားဖို့မကြိုးစားနဲ့ဒီတနကားကလေးကိုကြောက်ပြင်းတစ်ချက်တောင်းပြီးရေကြီးကြီးလေးတွေးဆောင်ကသူကဆောစီကတနကားလေးကိုယူပြီးအင်းသားတယောက်ကိုကြောက်ပြန်ယူခိုင်းတယ်။တောင်းကြတော့သွေးပြပြဆရာကြီး။ကဲမမခင်ရဲ့မျက်နှာမှာအဲ့ဒီတနကားလိမ့်စမ်းမောက်တာလေ။ဟာဟာဟာနန်းတကလေးများလာလာလာလိမ့်စမ်းကြိုက်တယ်လို့လေမင်းတို့ဆရာအဆင်းလောက်နဲ့များရေတောင်ရေချင်းသေးတယ်။လာလိမ့်စမ်းကလေးမင်းဆရာခိုင်းတာလှုပ်ပေးလိုက်ပါကွာ။ငါ့ကိုကြောက်မနေနဲ့ငါမင်းကိုဘာမှမလုပ်ပါဘူး။ဆုံးလူကြီးအော်နေတော့မှပဲသူကခမမတနကားလေးနဲ့လေ။ပူနေလို့တော့လေပင်နေပါလေလိမ့်လိုက်သေးတယ်ဗျ။လာမောင်းတာတည်းဒီနားလာနေ။ကျုပ်လေးနဲ့တနကားကခက်ကြဲဆိုတော့ခဏဆိုခြောက်သွားတာပေါ့ဗျာ။တနကားခြောက်ရင်တင်းတာပေါ့။အဲ့ဒီလိုတင်းထားတာကိုပဲဒီဆုံးလေးကြီးကမခံနိုင်တာပြု။ဟာဟာခမဲတော်ရုံမာတာပဲ။သူ့ကူလေးနဲ့တနကားကဘာတနကားတော့အဲ့ဒါတနကားကျိုးမဟုတ်ဘူးကွာ။ဖဝေတောင်ခြောက်လို့ခေါ်တယ်။မင်းတို့လိုကာမိတ်သူမိတ်ဆာကအမြဲကျူးလို့နေတဲ့ဆုံးထီးတွေကိုဖမ်းတဲ့ထောင်ခြောက်ပဲကွာညနေရ။မင်းမြခင်ရဲ့ကိုရီးယားနေပြန်ထွက်လို့မရတော့ဘူး။မာပြောတာဆုံးပညာတဲ့ဘွားနဲ့တော့ပြန်ထွက်လို့မရတော့ဘူး။ဒီတော့ဒီကလေးမလေးပေါ်ပြူစားတာတွေဖဲလိုက်။ပြီးရင်မင်းပညာတွေအကုန်ဆုံးခဲ့။ပညာတဲ့မဟုတ်တော့မှမင်းကိုရီးယားကနေထွက်လို့ရတော့မှညနေ။မင်းတော်တော်မရရင်နဲ့ကောင်းမယ်ဆရာဆိုရက်။ဟေ့ကောင်ငါအသက်ရှူကျက်လာပြီနော်။ရ
ไอ้กองงาปูเด้ไม้หลุดท่าตาไม้เปลี่ยนหนุ่ยเลยนะมันหนุ่ยผู้กว่ามันหนุ่ยผู้มองตาดิจกกว่าเตยพี่ใส่ไม่สิผู้กว่าย่อฮอดิผู้กนาบ่มาตาผู้ดิดีเยแท้ดีเช้นเนี่ยมีมวยซ้างกว่าฮอดากะตะซูวา3จองเนี่ยหลุดท่าได้ผู้กนาอกว่าตาโหถุยพ่นหน้าได้หลูก้องกว่าฮอดิทีนจองกะอะค้องกะทีนจองดีเยกะเยหลงอูเรกะเยดีก้องกว่าเยแท้พี่รอโจซ้างกว่าแม่ๆจกกะเมียนมีตาวะเปียไอ้นารุสีก็ตันยาตะเฉ็ดตองไปคันไล่ดิตะซูวา3จองโหผ่าท่าได้อปอกกะเลติมาอะเต็นปาลาได้ตันจองเลติโกโทบีผู้คนน้องกะเลลุไล่ดิก้องอะค้องเปลี่ยนทินจองเลติยานี่ฉะจินมีมวยบีลูก้องโหมีมวยบ่เต็นไล่ดิยีหลงอูเรกะยีโกก้องโหเนแท่ไปแล้วยีนุ่ยจูไล่ดิขณะจ่ารอยีสูลาบีสูบีซาจีเอ้สูยิงอติอิงโหแท่ไล่ดาเต็งวินอิงกั่วอาจีซวนเนดีก้องกะโกวีดองจอกตะกะตะนะค้าโหรอคันนายยีชินีดากั่วကျုပ်ကတိမ်ဝင်အင်းကိုလူကောင်းဝင်ရင်းနှီးဦးရဲထဲလိုက်တယ်။အောင်မလေးဗျပူလာကြည့်ရဲ့ဗျအောင်မလေးတေပါတော့မယ်ဗျ။မကြခင်ကျမ်းမြင်မှာလူပြီးအောင်နေတာဗျ။ဒါပေမဲ့အတန်ကယောက်ျားတန်ကြီးဗျ။အောင်မလေးဆရာရဲ့အကျိုးပင်ကြောင့်ကျုပ်ပြန်နှုတ်ပါမယ်ဗျ။ဟဲ့ကောင်ဆုံးတိနှုတ်မှဆိုရင်အခုနှုတ်။ငါကစိတ်သိရှိရဲ့လူမဟုတ်ဘူး။မောင်တာတိခြင်းချောင်းထထိုးစမ်းကွာ။အောင်မလေးမလုပ်ပါနဲ့ဗျ။နှုတ်ပါပြီဗျ။နှုတ်ပါပြီ။မမခင်ကလူလေးညာကနေထပြီးတော့သူလည်းနဲ့သူတကူလုံးကိုတက်ချရပြဘာမှမချမ်းသာနဲ့အကုန်တက်ချလိုက်ဆယ်ဟိုကခက်ပြက်ပြက်အတန်းနဲ့အမိတ်ပေးတာဗျမရှိတော့ပါဘူးဆရာရဲ့အားလုံးဖယ်ပြီးပါပြီဗျာကျုပ်ကိုတော်ဝင်ပြီပါတော့ဗျာကျုပ်ပူလုံးလို့ဒေတော့မယ်ဗျာဆရာရဲ့ဟဲ့ကောင်ငါပြောပြီးသားပညာတဲ့ဘဝနဲ့ထွက်လို့မရတော့ဘူးကွာမင်းပညာတဲ့စွန့်ပြီးတော့မှဘန်းချက်ယူလာခဲ့မြင်မြန်မမြခင်အမေကြီးကလေမန်းကြီးချက်ပြေးယူပြီးလာတယ်ဗျာဟဲ့ကောင်ကြိုင်မင်းသက်ပါတည်သွားတော့မယ်တင်ဝင်အင်းကိုကောင်းကွန်နဲ့ပြုတ်ရင်ဘယ်ဆုံးမှမခံနိုင်ဘူးကွာမင်းသိလားမင်းပညာတွေများများစွန့်ရင်စွန့်မစွန့်ရင်မင်းသိလေရက်ဆက်လိုက်တာဆရာရဲ့ကျုပ်မှဒီပညာတွေတက်ဖို့ခုဝေးကြီးကရိုးနေဘက်ကိုသွားပြီးသင်ခဲ့ရတာဗျဆုံးမကြီးကိုခြေဆုပ်လက်နဲ့ပြုတ်ခဲ့ရတာအော်ဖြစ်မှဖြစ်ရလေညနေအပေသွားဖို့ကိစ္စကိုဒီလောက်တော့ခက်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 လုပ်ခဲ့ရတာကိုဟေးကြားတယ်များများစွန့်တော့အော်အမ်မီပြုတ်အမ်မီစုံတိကြီးအမ်မီဗျလင်းမင်းနဲ့မှဝင်းဝင်းလက်လက်အစိမ့်အည်တွေဗျဟာအဲ့ဒီထဲမှာပလင်းသေးသေးလေးတလုံးနဲ့ပါတယ်ဗျအယောင်လေးလန့်နေတယ်ဘုံမဲဆိုဟဲ့မြခင်မြခင်တတိထာမောင်တာတွေချင်းမန်းဝွင့်ချွတ်လိုက်ပြီးရင်ဒီရင်နဲ့မျက်နှာကတနကားတွေဖြတ်ပေးလိုက်ဆောက်ခိုင်းတဲ့တိုင်ကျုပ်ကမမြခင်မျက်နှာကိုရင်းနဲ့တောက်ပြီးဘုံနဲ့ပုတ်ပေးလိုက်တယ်ကျုပ်လေးနှားတဲ့တနကားလည်းပြောင်းသွားရောမမြခင်တတိရလာတယ်အကောင်းမဲဗျလူဘာမှမသိဘူးယူဆောက်ကမိညာတစ်ချောင်းတောင်းပြီးဆုံးတိရဲ့အမ်ဘာတက်ကဝင်းဝင်းလက်လက်ပလင်းလေးကိုညှဲ့ယူလိုက်။အဲ့ဒါလေးကိုဆက်ကူနဲ့တည်တည်ချာထုတ်ပြီးတင်လိုက်တယ်။ဂျန်နာတွေကိုတော့အင်းသားတွေကိုညည်းချင်းနဲ့တူပြီးမြှုပ်ခွင်းလိုက်တယ်။လူတွေကိုဒုက္ခပေးမဲ့ဆုံးတိတယောက်တော့ညော့သွားတာပေါ့ဗျာ။ဆရာဝန်ကိုဘန်းမွေကုန်းပို့ပြီးထနောင်းခုကိုအကျုပ်ပြန်လာခဲ့တယ်။အင်းရောက်တော့နေရာရင်သွင်းချိန်တော့ရောက်နေပြီဗျာ။